အားလုံးပဲမင်္ဂလာပါဗျကျွန်တော် Multi-Tune ဆိုတဲ့ channel ရဲ့အားလုံးတစ်ခါပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော်ဒီနေ့မှာဆိုရင်ပေါ့ကျွန်တော်ဒီမျိုး radio ပေါ့နော်ကျွန်တော်အိမ်မှာသုံးတဲ့ radio အထဲမှာကျွန်တော်ဓာတ်ခဲနဲ့သုံးတဲ့ radio ကျွန်တော်ကဒီကောင်ပေါ့နော်ကျွန်တော် lithium ဓာတ်ခဲနဲ့အားသွင်းပြီးတော့အသုံးပြုလို့ရတဲ့ပုံစံလေးပေါ့နော်ကျွန်တော်ထွင်ပြီးတော့လုပ်ပြီးတော့မှဖြစ်ပါတယ်ဗျဒီကောင်နဲ့ပုံမှန်တော့ဓာတ်ခဲအကြီးပေါ့နော်ဓာတ်ခဲအကြီး site တွေနှလုံးလုံးထည့်သုံးရတာအဲ့တော့အဲ့ဒီကောင်ကျွန်တော်ကောင်းကောင်းနားထောင်မယ်ဆိုရင်ဒီတက်ခဲတွေခဏခဏလဲရတယ်ပေါ့နော်โอเคအဲ့တော့ခဏခဏလဲရပဲねကျွန်တော်ဒီအားသွင်းတက်ခဲလေးနဲ့ဒီကောင်ကိုဘယ်လိုချိတ်ဆက်ပြီးတော့သုံးရမလဲဆိုတော့ကျွန်တော်ပြောပြပြမှာပေါ့နော်ကျွန်တော်အရင်ဗီဒီယိုမှာလည်းဒီကောင်လေးကိုတက်ခဲမပါပဲတဲ့ပေါ့နော်ပါဝါဘတ်နဲ့ဘယ်လိုချိတ်ပြီးတော့သုံးရမလဲဆိုပြီးတော့ကျွန်တော်တင်ပေးခဲ့ဘူးလေဒါပေမဲ့အဲ့ဒီနီလန်းလေးကကြတော့ကျွန်တော်ကတကယ်တမ်းပေါ့နော်ကျွန်တော်အသုံးပြုကြည့်တဲ့အခါပေါ့နော်ပြန်ပြောတာပေါ့နော်ဒီကောင်ကအသိပြီးတော့အဆင်မပြေဘူးပါဝါနဲ့တက်သုံးတဲ့အခါကျသူက noise disturbance noise တွေပါတယ်ပေါ့နော်ကျွန်တော်ဒီ radio waves ကိုတွားပြီးတော့အနောက်ရှက်ပေးတဲ့အခါကျရင် line တန်ကြီးကြီးလေးမကြားတော့ဘူးဗျာအားကြောင့်မလို့ကျွန်တော်ဒီ video မှာကျတော့ဒီကောင်အားသွင်းတဲ့တက်ခဲလေးပေါ့နော်သူ base in ပါတဲ့battery လေးကျွန်တော်တက်ပေးလိုက်မယ်ပေါ့နော်အခါကျရင်တော့ပို့ပြီးတော့သုံးလို့အဆင်ပြေမှာဖြစ်ပါတယ်ဗျာโอเคစိတ်ဝင်စားမယ်ဆိုရင်ကျွန်တော်ဗီဒီယိုလေးအဆုံးလေးလိုက်ပါကြည့်ပေးကြပါဦးဗျာဒီဗီဒီယိုလေးမစတင်ခင်မှာပေါ့နော်ကျွန်တော် channel လေးမှာအခုလိုမျိုးပဲစိတ်ဝင်စားတဲ့ကောင်းတဲ့ lesson နဲ့ပတ်သက်တဲ့ဘုဟုတုတရည်နဲ့ကျွန်တော်လက်စစ်ပစ္စည်းပေါ့နော်မိမိတို့အိမ်မှာနေစဉ်သုံးတဲ့လက်စစ်ပစ္စည်းတွေကိုဒီနေ့စနေ training တွေကိုကျွန်တော်အမြဲတမ်းတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ရသေးတယ် subscribe လုပ်ထားပြီးတော့ကျွန်တော်တင်တဲ့များဗီဒီယိုတွေကိုစောင့်မျှော်ကြည့်အားပေးနိုင်ပါတယ်ဗျာโอเคအဲ့တော့ကျွန်တော်ဒီနေ့ဗီဒီယိုလေးစားလိုက်ကြပါโอเคအဲ့တော့ကျွန်တော်ဒီနေ့မှာဒီဗီဒီယိုလေးတစ်လုံးကျွန်တော်ရောက်လာတယ်ဒီဗီဒီယိုလေးကိုကျွန်တော်ဖွင့်ထားပြီးပေါ့နော်ကျွန်တော်အချိန်ကြာကြီးဖြစ်သွားမှာဆိုလို့နည်းနည်းလေးမြင်အောင်ဆိုဒီကောင် ready made လေးတစ်ခါလေးဖွင့်ပြီးတော့လုပ်ပေးထားတာလေးရှိတယ်โอเคအဲ့ဒါလေးကျွန်တော်နည်းနည်းချင်းလေးရှင်းပြပေးမယ်ဒါကတော့ radio ဖွင့်ထားတာပေါ့နော် radio ဖွင့်ပြီးတော့ကျွန်တော်ပုံမှန်ဆိုရင်သူကဒီမှာသူတက်ခဲတဲ့အိမ်နဲ့အိမ်ရှိတယ်ပေါ့နော်အဲ့ဒီမှာကျွန်တော်သူအပေါင်းနဲ့နှုတ်ကြိုနှစ်ကြိုးချိတ်ရမယ်သူ့ရဲ့ power source တွေကိုလိုက်ရှာတာပေါ့နော်โอเคဒီမှာ power source တစ်ခုရှိမယ်ဒီမှာမြင်နေပေါ့နော်ဒီကောင်က power source တစ်ခုဒီမှာရှိမယ်ပြီးဒီဘက်မှာ power source တစ်ခုရှိတယ်တက်ခဲကိုဘယ်ညာထည့်ထားဆိုတော့နော်အဲ့ဒီကောင်က supply လေးဒီမှာဂျားထဲမှာ supply လေးတစ်ခုရှိတွေ့တာအဲ့ supply လေးမှာဆိုခဲဆော်ပြလိုက်တယ်နည်းနည်းလေးဆုံးဆွဲပြမယ်နော်โอเคဒီကြားထဲမှာ supply လေးရှိရတယ်လားsupply မှာတွားပြီးတော့ခဲဆော်ပြလိုက်တယ်သူ့ရဲ့ဒီဟာအဝင် line ပေါ့နော်ကျွန်တော်မီးအားအဝင် line နှစ် line မှာသူခဲသွားဆော်ပြလိုက်တာပေါ့နော် light တော့ရှားမှာပေါ့နော်ဒါကတော့အလွယ်ကူဆုံးနည်းလမ်းပေါ့နော်ကျွန်တော် spray မှာကျတော့အနှုတ်ရှိမယ် spray မှာတက်ခဲအနှုတ်ရှိမယ်ဒီဘက်ပေါ့နော်ဒီဘက်မှာကျတော့သူအပေါင်းကရှိလိမ့်မယ်အဲ့ဒီကနေကြိုးကြိုးစီခဲဆော်ပြလိုက်တယ်ဒီမှာအပေါင်းကြိုးခဲဆော်ပြထားတယ်ဒီ spray လေးကိုကျတော့ကျွန်တော်ကဒီမှာအနှုတ်ကြိုးလေးကိုခဲဆော်ပြထားတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာအနီမဲကြိုးလေးနှစ်ကြိုးဟိုထုတ်ထားပြီးပါပြီပေါ့နော်အဲ့ကောင်တက်ခဲနဲ့တွားပြီးတော့တန်းဆက်လိုက်တဲ့အခါကျရင်ဒီကောင်အသုံးပြုလို့ရမှာဖြစ်ပါတယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီမှာအဓိကလိုအပ်တာကျွန်တော်ခိုင်းသုံးနေကြဒီကောင်လေးတွေပေါ့နော်အဓိကလိုအပ်တယ်ဒီကောင်ကကျတော့ lithium ion charger ပေါ့နော်ကျွန်တော်ဒီထဲမှာထည့်တဲ့ lithium ion တက်ခဲကိုအားသွင်းပေးမှဖြစ်ပါတယ်ဗျဒီကက်လေးတွေကကျတော့အားသွင်းတဲ့ကက်တွေမဟုတ်ဘူးပေါ့နော်ကျွန်တော် power supply ကက်ပြတ်သွားတဲ့အခါမှာလည်းဒီကောင်လေးကိုအစားထိုးပြီးအသုံးပြုလို့ရသေးတယ်ပေါ့နော်အဲ့တော့ဒီကောင်လေးကအသုံးတော့တော်တော်ဝင်နေပေါ့ဗျာကျွန်တော်ဘက်ထရီအစားထိုးတာ lithium ion ဘက်ထရီအစားထိုးတာဖြစ်ဖြစ်သူ့ရဲ့အားသွင်းစနစ်ပေါ့နော် charging စနစ်ပြတ်သွားတာဖြစ်ဖြစ်ဒီကောင်လေးအစားထိုးလို့ရတယ်ကျွန်တော်တို့ဒီမှာပေါ့ဒီကောင်လေးကို spare ပေါ့နော်သုံးလို့ရအောင်ဆိုပြီးတော့အမြဲတမ်းကျွန်တော်ပြင်ဆင်ထွင်နေတာဖြစ်တဲ့အတွက်ကိုဒီကက်လေးတွေပေါ့နော်ကျွန်တော်5-6ကက်10ကက်လောက်ထိတော့ကျွန်တော် spare အနေနဲ့ဝယ်ထားတယ်ပေါ့နော်ဒီကက်လေးရဲ့ဈေးလေးသိပ်မရှိဘူးဒီကောင်လေးကmicro USB ပေါ့နော် type C ဆိုတာလည်းပုံစံကြည့်ရမယ် micro USB ကိုဈေးမကြည့်ဘူးပေါ့နော်ဒီကက်လေးတစ်ကက်ကို okay အဲ့တော့ဒီကက်လေးတွေကကျတော့ကျွန်တော်ဘတ်စုံသုံးလို့ရတယ်ပေါ့နော်အဲ့တော့ဒီကက်လေးတွေကိုကျွန်တော်ပြင်စရာကျွန်တော်ပြင်မဲ့ထွင်မဲ့လူဆိုဒီကက်လေးတွေတော့စောင်းထားတာတော့မမှားဘူးပေါ့ဗျာဒီကက်လေးတွေစောင်းထားတင်တယ်ဟုတ်ပြီနော် okay အဲ့တော့ကျွန်တော်ဒီကောင်လေးကိုကျွန်တော်ဒီမှာ battery လေးနဲ့တွားတွဲပေးလိုက်မယ်ဒီအားသင်ကက်လေးကိုကျွန်တော်ဘက်ထရီလေးနဲ့တွဲပေးလိုက်မယ်ပြီးတော့မှဒီဘက်ထရီကိုဒီမှာတွတ်တက်ပေးလိုက်မယ်ပေါ့နော်โอเคအဲ့တော့ကျွန်တော်ဒါလေးကိုခဲဆော်လိုက်မယ်โอเคပထမဆုံးအနေနဲ့ကျွန်တော်ဒီကက်လေးကိုအထိုင်ချမယ့်နေရာလေးရှာပေးရမှာเนาะဘယ်မှာရှာမလဲဆိုဘယ်မှာအထိုင်ချမလဲဆိုဒီကောင်းလေးကိုနေရာချပေးရမယ်ကျွန်တော်လွယ်လွယ်ကူကူပဲဒီရှိမှာပေါ့နော်သူမူလီကောင်းလေးလေးလုံးနဲ့ဒီကောင်ကိုတွားပြီးတော့တက်ထားပေးလိုက်မယ်ပေါ့နော်ဒါကိစ္စမရှိပါဘူးကိုအဆင်ပြေတဲ့နေရာမှာကျွန်တော်ကော်နဲ့ကတ်တာပဲဖြစ်ဖြစ်ပေါ့နော်ဒီအနောက်မှာလည်းကျွန်တော်ကော်လေးနဲ့ကတ်လိုက်တာပဲဖြစ်ပေါ့နော်အဲ့လိုလုပ်လို့ရတယ်ဒါပေမဲ့ကျွန်တော်ဒီကောင်ကဒီအလိုအနောက်မှာချတာဖြစ်တဲ့အတွက်ကိုဒီကောင်ကိုပျက်စီးသွားမှကြောင်းလို့ကျွန်တော်ဒီအရှိမှာပဲဒီကောင်မူလီခေါင်းလေးနဲ့လာကတ်ပေးလိုက်တယ်ပေါ့နော်โอเคဒီမှာဆိုရင်ကျွန်တော်ဒါအနောက်ဖုန်းကနေပြီးအပေါင်းတို့ကြိုးလေးနဲ့ကြိုးနဲ့ကျွန်တော်တက်ခဲနဲ့ဆက်ပေးလိုက်သွားပြီပေါ့နော်
โอเคပြီးတော့ကျွန်တော်ပြောရစရာလေးရှိတာပေါ့နော်ဒီဗီဒီယိုလေးကကျွန်တော်ကဘာမှထူးထူးဆန်းဆန်းကြီးတော့မဟုတ်ဘူးဗျာဒါပေမဲ့လည်းကျွန်တော်ရဲ့ဒီပရိသတ်တွေပေါ့နော်လေ့လာလို့ရအောင်အိမ်မှာတက်ခဲနဲ့သုံးလို့ရတော့တစ်ခါသုံးတက်ခဲနဲ့သုံးနေတဲ့ကောင်တွေကိုအာသွင်းတက်ခဲနဲ့ဘလို့အစားထိုးပြီးတော့အသုံးပြုလို့ရမလဲဆိုတဲ့နည်းလမ်းလေးကိုပေါ့နော်မသိသေးတဲ့လူတွေသိသွားကြအောင်ဆိုကျွန်တော်ဒီဗီဒီယိုလေးကိုတင်ပေးခြင်းဖြစ်ပါတယ်ဗျအဲ့တော့ကျွန်တော်ဒီမှာကျွန်တော်ပြောတဲ့အတိုင်းပဲဒီအထက်ကသူအပေါင်းလုံး2ကြိုးယူထားတယ်အပေါင်းလုံး2ကြိုးယူပြီးတော့ကျွန်တော်ဒီတက်ခဲလေးမှာလာပြီးတော့ခဲဆော်ထားတယ်ပေါ့နော်ဒီသူ့ရဲ့ body ကအနှုတ်ဒီထိတ်ကအပေါင်းပေါ့နော်အဲ့ဒီကနေကြိုးလေးနှစ်ကြိုးခဲဆော်ပေးထားတယ်ပြီးတော့ဒီအပေါင်းကနေပြီးတော့ကြိုးထွက်ပေးထားတယ်ပြီးဒီအနှုတ်ကလည်းသူကြိုးထွက်ပေးထားတယ်ပေါ့နော်ဒီအပေါင်းနှစ်ကြိုးကကြာသူအာသင်ကတ်ပေါ့နော်တက်ခဲအာသင်ကတ်စီကိုသွားမဲ့ကြိုးလေးနှစ်ကြိုးဖြစ်တယ်ပေါ့နော်โอเคဒါဘာမှမခက်ခဲဘူးဆိုတော့အားလုံးလည်းနားလည်မှထင်တယ်နော်โอเคအဲ့ဒါကျွန်တော်အာသင်ကတ်ကိုထပ်ပြီးတော့ခဲဆော်လိုက်ကြမယ်ကျွန်တော်ဒီမှာတက်ခဲကိုကျွန်တော်ဒါအခွန်ချွတ်ထားတဲ့တက်ခဲမှုလို့ကျွန်တော်ဒီမှာလောက်ထားတာပေါ့နော်အမှန်တကယ်ဆိုရင်ဒီလိုသုံးလို့မရဘူးပေါ့နော်ဒါ save မဖြစ်ဘူးအဲ့တော့ဒီကောင်ကိုကျွန်တော်ကတိတ်လေးနဲ့ပဲဖြစ်ဒီကောင်ပြန်ပတ်ပေးလိုက်တာပို့ပြီးတော့စိတ်ချရတာပေါ့နော်အဲ့တော့အကောင်ကျွန်တော်တိတ်လေးနဲ့ပတ်ပြီးတော့ပြန်သုံးလိုက်မယ်โอเคเนาะကျွန်တော်ဒီမှာဒီကောင်လေးကိုဒီမှာတိတ်စိမ့်လေးပဲပတ်ပြီးတော့ကျွန်တော်ဒီကောင်အထဲမှာကော်ကန်လေးနဲ့ပဲပေါ့နော်ကတ်လိုက်တယ်ကော်ကန်လေးနဲ့ကတ်ထားတယ်ပေါ့နော်ဒီကောင်မပြုတ်ကြအောင်ကျွန်တော်ဒီမှာကြိုးလေး2ကြိုးရှိရဲ့ဒီ2ကြိုးကကျွန်တော်တို့ကအားသွင်းတဲ့ကတ်စီကိုသွားပြီးတော့ခဲဆော်ပေးရမယ်ကြိုးလေး2ကြိုးပေါ့နော်အဖြူကအပေါင်းအစိမ်းကအနှုတ်ပေါ့နော်ဒါအရောင်ကကိုတတ်မှတ်ထားတဲ့အတိုင်းလုပ်မယ်အပေါင်းတော့သွားလွဲသွားလို့မရဘူးအားသွင်းကတ်ချက်ချင်းပြတ်သွားလိမ့်မယ်ပေါ့နော်โอเคအဲ့ဆိုကျွန်တော်ဒီမှာကျွန်တော်အားသွင်းကတ်လေးမှာခဲဆော်လုပ်ပြီးသွားပြီပေါ့နော်ကျွန်တော်ဒီဗီဒီယိုလေးမှာကျွန်တော်လည်း skip လုပ်တဲ့ဟာတွေကများပါမယ်ပေါ့နော်ဗီဒီယိုအရင်မကြအောင်လို့ပြီးတော့ဒီကောင်လေးကလုပ်တဲ့နည်းလမ်းလည်းဘာမှမခက်ခဲဘူးဆိုတော့ကျွန်တော် skip လုပ်ထားတဲ့ဟာတွေကနည်းနည်းများပါမယ်ဒီမှာသူ့ရဲ့အပေါင်းနှုတ်ချိုး2ချိုးတွေထွက်လာတယ်ပေါ့နော်ဒါအားသွင်းကတ်ဘက်ထရီအားသွင်းမဲ့ကတ်လေးပေါ့နော်ဘက်ထရီအားသွင်းမဲ့ကတ်လေးမြင်တဲ့အတိုင်းပဲကျွန်တော်ဒီဘက်ကအနှုတ်ဒီဘက်ကအပေါင်းပေါ့နော်ဒီကောင်ဘက်ထရီအပေါင်းဒီဘက်ကဘက်ထရီအနှုတ်ပေါ့နော်အဲ့တော့ကျွန်တော်ခုနအစိမ်းကအနှုတ်အဖြူအပေါင်းဖြစ်တဲ့အတွက်ကိုကျိုး2ကျိုးဒီမှာခဲလာဆော်ပေးလိုက်တယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဒီအားသွင်းကတ်လေးတက်ပြီးတဲ့ကောင်ပြီးသွားပြီပေါ့နော်ဒီကောင်ကိုဖွင့်ပြီးစမ်းကြည့်လို့ရပြီဒီမှာအတန်ကြားမယ်ရှင်လေဒါတော့ကျွန်တော် radio line မမီးရဖြစ်တဲ့အတွက်ကိုကျွန်တော်ဖမ်းပြလို့မရဘူးပေါ့နော်ဒါအသုံးပြုလို့ရသွားပြီကျွန်တော်ဒီမှာဒါကကျွန်တော်ဒီကောင်ကတော့ဒီလို battery မတက်ချင်တော့ဒီမှာပေါ့နော် adapter လေးနဲ့ DC adapter ပေါ့နော် DC adapter လေးနဲ့ဒီကောင်ထိုးပြီးသုံးရတယ်ဒီမှာ2ချက်ပါပေါ့နော်โอเคဒါဆိုကျွန်တော်အသုံးပြုလို့ရသွားပြီကျွန်တော်ဒီကောင်လေးကော်ကတ်တာတွေကပါလောက်တာတွေဘာညာခုကတော့ကျွန်တော်မလုပ်ပြတော့ဘူးဒါတက်ပြီးတော့မှတစ်ချက်ပြန်ပြပြီးတော့ပေါ့နော်ဒါလေးတကြောကော်ကတ်ပြီးတော့တစ်ချက်ပြန်ပြပေးမယ်โอเคဒီမှာကျွန်တော်ဒါ portate email လေးနဲ့ကတ်ပေးလိုက်တယ်ပေါ့နော်ဒီမှာကျိုးသွားတဲ့လမ်းကြောင်းလေး portate email လေးနဲ့ကတ်ပေးလိုက်ပြီးပါပြီဒီမှာလှအောင်ပေါ့နော် portate email လေးနဲ့ကတ်ပေးလိုက်သွားပြီကျွန်တော်ဒီတစ်ပိုင်းကကြာတော့ကျွန်တော်အာသွင်းမီလင်းမှာဖြစ်တဲ့အတွက်ပေါ့နော်ဒီကောင်တော့ portate နဲ့အလုံးပေးလိုက်လို့မရအောင်ပေါ့ဒီကောင်အလင်းရောင်လေးရှိအောင်မယ်အာသွင်းပြမယ်โอเคဒါအထဲမှာ battery အားအပြည့်ရှိလို့ပေါ့နော်သူမီအပြားလေးလင်းတာဘက်ထရီအားပြည့်နေလို့မီးအပြားလေးလင်းသွားတာကျွန်တော်ဘက်ထရီအားတကယ်လို့အားနည်းသွားမှဆိုရင်ကောင်မီးအနီလေးလင်းမယ်ပေါ့နော်ဒီကောင်မီးအနီလေးလင်းမယ်ဒီကောင်ဘက်ထရီအားပြည့်တဲ့အချိန်တွေဖြစ်တဲ့အတွက်ကိုဘက်ထရီအားပြည့်တဲ့အကြောင်းပြောတာပေါ့နော်โอเคအားကြောင့်ဒီ indicate ပေါ့နော်မီးစိမ်းမီးအနေနဲ့အပြားလင်းမှုအတွက်ကိုကျွန်တော်ဒီညမှာတခြားဟာတစ်ခုခုပေါ့နော်ဒီကောင်ဖော့အတိတ်နဲ့ဒီဖော့အတိတ်နဲ့အပိတ်မကပ်ပြီးတခြားဟာတစ်ခုခုနဲ့ကပ်ပေးလိုက်မယ်ပြီးအားသွင်းနေချိန်မှာဒီ circuit ကလည်းပူလာဖြစ်တဲ့အတွက်ကိုဒီဖော့တိတ်ကကျွန်တော်ထင်တာအဆင်မပြေတော့ဘူးပေါ့နော်ကျွန်တော်တခြားတစ်မျိုးစဉ်းစားပြီးကောင်အုပ်ပေးလိုက်မယ်โอเคဒါမှမဟုတ်ကျွန်တော်ဒီကောင်တော့သုံးလို့ရပါတယ်ပေါ့နော်ကျွန်တော်ဒီနေ့ဗီဒီယိုလေးကအကြာကြီးမဟုတ်ခဏလောက်ပဲအရင်လဲလွယ်ကူတာဖြစ်တဲ့အတွက်ကိုကျွန်တော်ဒီလောက်ပဲပေါ့နော်ဒီလောက်ပဲကျွန်တော်ရင်နာပြီးပြပြလိုက်ပါပေါ့နော်ဒါဆိုရင်အားလုံးလည်းဒီလိုမျိုးအားလုံးလည်းတက်ခဲနဲ့သုံးတဲ့ကောင်ကိုကျွန်တော်အားသွင်းတက်ခဲနေတော့ဘလို့ပြောင်းလဲပြင်ဆင်ပြီးတော့အသုံးပြုလို့ရမယ်ဆိုတဲ့နည်းလမ်းလေးတွေတည်သွားကြမှာဖြစ်ပါတယ်ပေါ့နော်အဓိကလိုအပ်တာတော့ကျွန်တော်ဒီကတ်လေးပေါ့နော်အားသွင်းကတ်လေးဒီအားသွင်းကတ်လေးကလည်းကျွန်တော်တော်တော်များများမှာအသုံးဝင်တော့ပေါ့ power supply change ချင်တာဒါမှမဟုတ် power supply ကတ်လောင်သွားလား battery change ချင်တာပေါ့နော်အခါကျဒီကတ်လေးအစားထိုးပြီးအသုံးပြုလို့ရတယ်ဒီကောင်က 1A လောက်တော့အားထွက်မယ်ပေါ့နော်ကျွန်တော် 1A လောက်ထွက်လိမ့်မယ်4.2 ပေါ့နော်4.2 volt 1 ampere လောက်ကိုဒီကောင်က power supply က ampere လောက်ထွက်လိမ့်မယ်ပေါ့နော်အလောက်နဲ့သူကအားသွင်းပေးတယ်အတုံးတန်းကောင်းနေဆိုရင်ဒီကောင်ကအဆင်ပြေတယ်ပေါ့နော်တခြားအားသွင်းမြန်တဲ့ကတ်တွေလည်းရှိတယ်ပေါ့နော်ဒါပေမဲ့ဒီကောင်ပိုစေးကြီးသွားလိမ့်မယ်ဆိုတော့ဆိုတော့ကျွန်တော်အသုံးပြုတဲ့ပစ္စည်းပေါ်မူတည်ပြီးတော့ဈေးကိုလည်း
တင်းတဲ့ဟာတွေဟိုအသုံးပေးရတာပေါ့နော်ခေတ်အဲ့ဆိုကျွန်တော်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်မှာပဲကျွန်တော်ရှင်းတာလိုက်မယ်ပေါ့နော်ဒီနေ့မှာကျွန်တော်ဒီအားသွင်းဒီနေ့မှာကျွန်တော်တက်ခဲနဲ့သုံးပြတဲ့လက်စစ်ပစ္စည်းတွေမှာဒီလိုမျိုးပေါ့နော်လီသီယမ် iron တက်ခဲနဲ့အစားထိုးပြီးတော့အားသွင်းတဲ့စနစ်ကောပေါ့နော်အစားထိုးပြီးတော့ဘယ်လိုအသုံးပြုလို့ရမလဲဆိုတဲ့နည်းလမ်းလေးကိုကျွန်တော်အမြောက်ပြပြပေးသွားဖြစ်ပါတယ်ဗျအားလုံးလည်းကျင်းတဲ့နှစ်သက်သဘောကျလိမ့်မယ်ကျွန်တော်မျှော်လင့်ပါတယ်နောက်ထပ်လည်းစိတ်စားစားကောင်းတဲ့ဗီဒီယိုအသစ်တွေကိုအမြဲတမ်းတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် Multi Twin Channel လေးကို subscribe လုပ်ရသေး subscribe လုပ်ပြီးတော့ကျွန်တော်တင်တဲ့များဗီဒီယိုတွေကိုစောင့်မျှော်ကြည့်ရှုအားပေးနိုင်ပါတယ်ဗျကျွန်တော်ဒီနေ့ဗီဒီယိုလေးကိုကြည့်ရှုအားပေးလို့အားလုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဗျကျွန်တော်ပရိသတ်ကြီးအားလုံးလည်းစိတ်ချမ်းသာကြကိုကျန်းမာခြင်းနဲ့ကိုဗစ်ဘေးအနေမှာကိုဗစ်ရောဂါဆိုးကြီးရဲ့ဘေးအနေမှာကင်းဝေးကြပါစေလို့ကျွန်တော် Multi Twin မှာဆုတောင်းမေတ္တာပို့သလိုက်ပါတယ်ဗျအဲ့ဆိုရင်ကျွန်တော်လည်းနောက်လာမယ့်ဗီဒီယိုအသစ်မှာအားလုံးလည်းနောက်တစ်ခါပြန်လည်ဆုံတွေ့ကြပါမယ်ဗျ Bye bye